အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ဒီဇင်ဘာလ9ရက်နေ့နောက်ဆုံးရထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ပုံမှန်အဖြစ်ကျွန်တော်ဒီနေ့ရုပ်သံလုပ်ဖို့ဒါအစီအစဉ်မရှိသေးပါဘူးဒါမဲ့လည်းနေ့စဉ်ရက်စက်နေပါဒီရုပ်သံလုပ်ခဲ့တာဆိုတော့တဲလောက်ပြတ်သွားတယ်ဆိုရင်ပဲဟိုတောင်းတစ်ခုလိုမျိုးခံစားရတယ်ပေါ့နော်တောင်းတစ်ခုမကြည့်မှလို့ခံစားရတယ်နောက်တစ်ခုကျတော့ဒီနေ့ကစီနေပတ်သက်တဲ့ကောလာဟလလည်းအများကြီးထွက်သွားတယ်ကောလာဟလထွက်တယ်ဆိုတာစီမရှိလို့စီမရှိဘူးလို့ကောလာဟလထွက်တယ်လို့ကျွန်တော်ပြောချင်တာလည်းမဟုတ်ပါဘူးခင်ဗျာစီရဒီနေ့ပဲပြတ်တော့မလို့လူဝယ်လို့လုံးဝပဲမရတော့လို့ဆိုတော့ပြောချင်တာကကျွန်တော်မှာစီရ3ရက်စာလောက်သွားစရာရှိနေသေးရဲ့ဆိုလို့ရှိရင်ဒါမှမဟုတ်2ရက်စာလောက်သွားစရာရှိနေသေးတယ်ဆိုရင်ကျွန်တော်သွားမဟုတ်ဘူးနော်အဲ့ဒါအဲ့ဒီအတွက်လည်းကျွန်တော်သွားပြီးတော့ကောလာဟလနဲ့လိုင်းပေါ်မှာသွားပြီးတော့ပွဲတစ်ခုလိုမျိုးဖန်ပြီးမနေဘူးစီကြံလဲသွားပြီးတမ်းမရှိဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်တို့မှာ3ရက်ထိဖူလုံနေအောင်။အခုကအဲ့လိုမဟုတ်။စီဆိုင်မှာရှိသမျှကားတွေအကုန်ယူသွားတယ်။ကားတွေအများကြီး3-4စီးသွားထိုးတယ်။ဒူစာတွေရောလူတာတွေရောကိုပိုင်သမျှကားတွေအကုန်လုံးမှာသွားထိုးထည့်။စီရသလောက်ဖြစ်။ဒီဆိုင်မှာပြင်းတခြားဆိုင်တစ်ဆိုင်သွားထပ်ပြောင်းဖြစ်။ဒီလိုခြေနေမျိုးတွေပေါ့။ဒီလိုလုံးလိုက်တဲ့ခါကျတော့ဘာဖြစ်သွားလဲဆိုတော့ပထမဆုံးတော့ကျွန်တော်နေ့ကကျွန်တော်တင်ပြလို့ဝန်နဲ့အားနဲ့မပြောင်းဘူး။ဒါမှတခြားဝန်နဲ့အားနဲ့မပြောင်းတော့ဒီလောင်ငန်းထဲမှာစုနိုင်တဲ့မှာကာလန်2800ထားဒါကာလန်1000ထားဒါပေမဲ့အဲ့ကာလန်1000ထက်လာဝယ်တဲ့သူအင်ကပြန်တွက်လိုက်မှဆိုရင်ကာလန်3000ဖြစ်နေတယ်ဆိုရင်ဒီကဘလူးမစီဇန်ဆက်မရောက်ပြီးနိုင်တော့ကျွန်တော်ပြောချင်နံပါတ်1ကဟိုစီဇန်နေအခက်ခဲဖြစ်တော့နံပါတ်2ကကြတော့ကို့လိုပဲလာဝယ်တဲ့သူတွေအခက်ခဲဖြစ်မယ်ကိုကတော့ရှိလို့အိမ်မှာပူရှံနေလို့အော်ထပ်ပြီးတော့ဆောင်းထားမလားဆိုပြီးလာဝဲတယ်တခြားလူတယောက်တော့ကြာတော့တည်ရေးရှင်ရင်လားမသိဘူးနော်သူစီပွားရေးဒါနဲ့မှလဲပတ်အောင်လားသူကမရှိစင်ရတာလားဆိုင်ကယ်ကယ်ဆွဲစားတဲ့လူလားဆိုင်ကယ်ကယ်ဆွဲစားတဲ့လူကဒီစီထဲမှာဆွဲရမှာလားဆိုတော့ကိုချင်းစာစီမှုတွေထားသိချင်တာကျွန်တော်ပြောတာဖြစ်ပါတယ်ကျွန်တော်ကစီဆိုင်နဲ့မှစီဝဲလို့ရနေတယ်လို့ပြောတာမဟုတ်စီဝဲလို့ရနေပါလျက်နဲ့ကောလာဟာလာလွှင့်တယ်လို့ပြောတာလည်းမဟုတ်ပါဘူးဒါကြောင့်မို့လို့ဟိုတယောက်နဲ့တယောက်ကြားထဲမှာလူသားချင်းစာနာတဲ့စိတ်တွေထားသိချင်တာနော်စီရကူမှာတုံးလို့လောင်းနေသေးရဆိုရင်ကိုတရေစားနှဲစားလဲပတ်လို့ရနေသေးရဆိုရင်ဒီကြက်တဲဖြစ်နေတဲ့ကာလမှာမရတဲ့သူတွေဥစားပြီးပြီးသွားသိချင်တာပါဒီနေ့ကတော့ပြီးခဲ့တဲ့ပိုင်းကကျွန်တော်တို့စီတဲ့တချို့တော့ဒေတာခန့်တွေကပြောလာတယ်ပေါ့ဥပမာ6နှစ်ခွာစကန်ဆိုရင်ဒါဒီနေ့နဲ့ဆိုရင်28ရက်29ရက်လောက်ရှိပြီထင်တယ်စက်တိုက်အပိုင်းခံထားတယ်ပေါ့နော်သူကတော့6နှစ်ခွာစကန်ကြာသွားပြီပါညာလို့ပြောဒါပေမဲ့6နှစ်ခွာစကန်ထဲမှာခုချိန်ဒီအရာရှိစစ်တီးရှိနေတယ်ဖြစ်ပါတယ်သူတို့အခုချိန်ဒီစခန်းမကြအောင်သူတို့တောက်ခံထားနိုင်တာကျေစုတင်ရပါဘူးဒါပေမဲ့သူတို့ကိုလည်းစစ်ကူမတော်အောင်ဒါလေးတော့ကူညီစေချင်ပါတယ်သူတို့ရေးခါတွေနောက်စစ်ကူတွေနောက်စီတက်ဖွဲ့တွေပေါ့ဒါမျိုးလေးလိုအပ်တယ်ဒါဒေသခံတွေကျွန်တော်ပြောလာတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်စီရနေတစ်ဆင့်ကျွန်တော်ကလည်းဘာကောင်းမှမဟုတ်တဲ့အတွက်တစ်ဆင့်တကားတစ်ဆင့်နားနဲ့ကြားရအောင်ပဲပြန်ပြောပေးနိုင်တာဖြစ်ပါတယ်ခင်ဗျာနောက်တစ်ခုကတော့ခုနကလိုပဲပေါ့နော်ထွန်အိုင်စခန်းကနေပြီးတော့ဒါစခန်းစွန့်ပြီးထွက်လာတဲ့အဖွဲ့ဒီခါပြန်နေရောကျွန်တော်သိထားပါသူတို့ပြန်มาပေါင်းနေလဲပြန်มาတော့ကျွန်တော်မသိပါဒါပေမဲ့ကျွန်တော်ပြောချင်တာတော့သူရေးခါပြန်နေရောပေါ့နော်နောက်တစ်ခုကလည်းဒါဟိုးရက်ကလည်းကျွန်တော်ပြောခဲ့တယ်ဒါဒီနေ့ကတော့ဘွယ်တူကုံကူနဲ့ပတ်သက်ပြီးရှင်းပြသွားတယ်ပေါ့နော်ကျွန်တော်ပြောချင်တာတကယ်တမ်းဘွယ်တူကုံကူဆိုတာအချိန်တစ်ခုမှရတာပါနော် PDF တွေကအခုအလင်းပြောင်းဝင်လာရင်360လာပါလာလက်နက်တွေပါရင်လည်းဆိုတော်တော်များများရကြတယ်ချို့တော့တက်မလို့ဒါကျွန်တော်လာပြီးပြောတာရှိပါရင်ဖွင့်တယ်နော်သူတို့ကဟိုခွင့်ပြောင်းသွားရင်လည်းလမ်းမှာဖန်ခံရတယ်တမလို့သားလို့တော့မပြောဘူးဒါပေမဲ့သူတို့စခန်းနဲ့ပါသွားတယ်ဒါပေမဲ့ပြန်လာတဲ့အချိန်မှာလက်နဲ့ဒီပိုင်းထိုးကောင်းနဲ့ယူပြီးပြန်လာတယ်စခန်းပြန်ရောက်တယ်သူတို့ကလုံးဝအတိမတ်မပြူတပြားချက်တော့မပြူသူတို့အတိမတ်ပြူလက်မှတ်လေးပြီးရင်သူတို့ကျင်းရတယ်ဆိုတဲ့သဘောဆိုပီဒီအက်တွေကဝင်လာကြတယ်ချဲကိုဖြစ်ခဲ့တဲ့သူတွေကဟိုတနက်ဒီကိုင်းပြီးတော့ကိုယ်ကိုတက်ခဲ့တဲ့သူတွေကကိုယ့်ရဲ့ဘော်ရဲ့ဘက်တွေတက်ခဲ့တဲ့သူတွေကပတ်စံ360လောက်ရတယ်ရပြီးတော့ easily ဘွားကိုတွားနေကြတယ်အကာအကွယ်နဲ့ပေါ့နော်လုံချုံမှုအပြင်သူတို့ဘဝကကြတော့ရှည်တန်းနေထွက်နေရတာဘာကြောင့်လို့ဖြစ်နေရလဲဆိုတော့ကိုမလိန်မျိုးတွေပေါ့နော်ကျွန်တော်လာပြောတာရှိဒါပေမဲ့ကျွန်တော်ကဘာမှမလုပ်ပြနိုင်ဘူးကျွန်တော်ပြန်ပြောပေးနိုင်တာလူသူမျက်နှာစာမှာဖြစ်ပါတယ်ဒါတော့ကြောင့်မလို့ဟိုနိုင်ငံတော်အကြီးအကဲများအနေနဲ့ဒီလိုကာလရုန်းကန်ရတဲ့ကာလခက်ခဲတဲ့ကာလမှာချီးမြှင့်မှုလေးနော်ဆိုစုပေးတံပေးပေါ့ဗျာစုလို့ရှိရင်လည်းစုဆိုလို့ရှိရင်လည်းစုပေါ့မြတ်မြတ်တတ်တာပေါ့နော်တန်ဆိုရင်လည်းတန်မြတ်မြတ်တတ်တာပေါ့ဒီချိန်လေးမှာလုပ်ပြီးတင်တယ်လို့ကျွန်တော်တောက်ဆိုပါတယ်ခင်ဗျာအဲတိုက်ပွဲသတင်းတွေကတော့
နမ်ခံမှာနော်နမ်ခံမှာတိုက်ပွဲဖြစ်တယ်လောက်ကန်အရှိတောင်းမချမ်းမှာတိုက်ပွဲဖြစ်တယ်လောက်ကန်မှာကထုံးစံတိုင်းမှာရှော့တိုက်တုံးနေပြစ်ထင်းနေစေဖြစ်ပါတယ်အဓိကတော့ဒါကျွန်တော်ရုပ်ကန်လည်းလုပ်ဖို့ရှိပါတယ်အကြောင်းအနေပတ်သက်ပြီးတော့ဒီအဓိကတော့လောက်ကန်မဟုတ်ဘူးကျွန်တော်ယူဆပါတယ်ကျွန်တော်နောက်ဆိုလို့ရှိရင်ရုပ်ကန်တစ်ခုအရှိလုပ်ပြီးပါဆိုတော့ဒီရက်မှာတက်လာတယ်တမမှုကျသွားတယ်ပေါ့နော်တမမှုအဲ့ဒီဒီကျသွားတယ်လို့ပဲအစိုးရဘက်ကတော့မဟုတ်ဘူးလို့ထုတ်ပြန်ထားပါတယ်နော်တမမှုကျမဟုတ်ဘူးမကျဘူးလို့ပြောလက်ရှိဆေးရမှာတောင်းထမ်းဆောင်တယ်လို့ပြောရတယ်ခင်ဗျဒီကောလာဟာလာလည်းပြန်လာကြပြီအခုမှနှစ်ဖက်လုံးဒါဆွဆွဲတဲ့သူနဲ့ထုတ်ပြန်တဲ့သူနဲ့နှစ်ဖက်ဖြစ်ပါတယ်နောက်တစ်ခုကတော့တမမှုတမမှုတက်ပွဲနော်တမမှုစကိုင်းတိုင်းတာကြီးတမမှုမြို့နယ်အောင်စီရစခန်းကိုလာရောက်တိုက်ခိုက်တယ်။အဲ့တိုက်ပွဲရှိပါတယ်။နောက်တစ်ခုကတော့သူတို့သိမ်းပိုက်ထားတယ်လို့ပြောတယ်။ခံပတ်မျိုးဖြစ်ပါတယ်။ခံပတ်အနီးမှာလည်းဒါဆစ်စင်ကြီးပြန်ပြီးစနေတယ်ပေါ့နော်။ဒီသတင်းလည်းကျွန်တော်ပြန်လည်းရရှိရဖြစ်ပါတယ်။ဒါရှိပိုင်းမှာသတင်းတွေမှာကျွန်တော်ရုပ်တန်နေမှာတပ်ဖို့နေမှာပါလို့ကျွန်တော်ပြောရတယ်။နောက်ပိုင်းတော့ရုပ်တန်နေသူတပ်ဖို့နေကသူ့နဲ့သူတွေဖြည်းဖြည်းနဲ့ပြန်ပြီးပါလာတာမြင်ရမှာပဲ။ Telegram Channel တွေမှာလည်းတင်လာမှာပေါ့။ဒီများကြီးတင်လာတယ်မြင်ရမှာပဲ။ကျွန်တော်ကတော့အဲ့ဒီအချိန်မှာတော့ဒါရုပ်တန်နေမတင်မနိုင်ဘူး။အခုချိန်ထိကျွန်တော်အောက်တင်မှာဒါအာ1 2ခံထားရတယ်ပေါ့နော်ကျွန်တော် TikTok account တကယ်လို့ကျွန်တော် TikTok account ကျသွားနေဆိုနေတခြား account မှာလာပြီးတော့အားပေးကြပါဦးလို့ကျွန်တော်ဖိတ်ခေါ်ပါတယ်ခင်ဗျာဒီရုပ်သင်ရိုက်တဲ့အချိန်မှာကျွန်တော်ကျန်းမာရေးမကောင်းနေတဲ့အချိန်ဖြစ်တဲ့အတွက်ကျွန်တော်ရဲ့မျက်နှာအမူအရာအဖြစ်အဆင်မပြေလို့ရှိနေကျွန်တော်တောင်းပန်ပါတယ်ခင်ဗျာကျန်းမာရေးအချိန်ကကျွန်တော်ရုပ်သင်အရှိမတင်ဆက်ပေးနိုင်တာကိုလည်းကျွန်တော်တောင်းပန်ပါတယ်ခင်ဗျာကျွန်တော်ဒီထက်ပိုပြီးတော့ကျွန်တော်ကျန်းမာရေးကောင်းလို့ရှိရင်ထပ်ပြီးတော့ကျွန်တော်ကြိုးစားဆောင်မှာဖြစ်ပါတယ်ကျေးဇူးများတင်ပါတယ်ကျွန်တော်ဗီဒီယိုကြည့်ရှုပေးတဲ့အတွက်ကျွန်တော်တင်ပြပို့ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်ဖုန်းနံပါတ်ကိုကျွန်တော်ရဲ့ Telegram Channel ကျွန်တော်ရဲ့ YouTube Channel နဲ့ကျွန်တော် TikTok Profile အောက်တွေမှာကျွန်တော်ရေးထားတာဖြစ်ပါတယ်အဲ့ဒီရနေတစ်ဆင့်တင်ပြပို့လို့ရပါတယ်ခင်ဗျာဖုန်းကတော့ကျွန်တော်ရဲ့ဒီ MPD ဖုန်းနံပါတ်ကကျွန်တော်ရဲ့နေရာအခက်ခဲကြောင့် MPD က line မမိပါဘူးခင်ဗျာဒါကြောင့်မို့ Viber နဲ့ပဲပို့လို့ရပါတယ်ခင်ဗျာကျွန်တော် line ပေါ်မှာရှိနေတဲ့အချိန်ဆိုလို့ရှိရင်တော့ direct ဖုန်းပို့လို့ရပါတယ်ခင်ဗျာဖုန်းခေါ်လို့မရရင်လည်းစိတ်မဆိုးကြပါနဲ့လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကျွန်တော်တို့လည်းထောက်ပံ့ပေးကြပါဦးခင်ဗျာကျွန်တော်ထောက်ပံ့ခြင်းနဲ့ဆိုလို့ရှိရင်တော့ကျွန်တော်ဖုန်းနံပါတ်ကိုကျွန်တော်ရဲ့ TikTok ကျွန်တော်ရဲ့ YouTubeTelegram channel ဒီမှာကျွန်တော်ရေးသားထားတာဖြစ်ပါတယ်ခင်ဗျာအားလုံးကျေးဇူးများကြီးတင်ပါတယ်အားလုံးပဲအေးချမ်းကြပါစေခင်ဗျာ